ဒီနေ့ကတော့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 
เสียจีฮะ1964ခုနှစ်မှာမွေးဖွားခဲ့ပြီးအသက်60လေးနှစ်အရွယ်မှာအောင်မန်းမြို့မှာကွယ်လွန်ခဲ့ပါတယ်။เสียจีရဲ့နာမည်ကျော်ရုပ်ပုံကအဖွဲ့ຫນွေတွေမှာဘုเจ้าအောင်ဆန်းကိုအောင်ဆန်းသူမဟုတ်အရင်ဆိုပြီးကလောင်သွေးရေးသားခဲ့ပါတယ်။ငယ်နေမီဦးထေးမြိုင်တဖြစ်လဲဆရာကြီးတကုံတရားရဲ့အရေးသားတွေကတော့ယနေ့တိုင်ဆွမ်းမတ်စွာဖတ်နေကြရစေပါသူမသေးခင်20 30ဆေးတော့ပေါ့နော်ရန်သူမရှိသူမိတ်ဆွေဆိုတာပေါ့သူကလောကကြီးမှာဆရာတို့လည်းပြောဘူးပါနော်ကြောက်နဲ့ကြောက်အမုန်းကြီးအညိုးရနေအာရတ်တွေဆွေးလို့ဖြစ်သွားမယ်ဆိုပြီးတော့နောက်ပိုင်းသူကရန်သူဟိုမရှိဘဲနဲ့မိတ်ဆွေဆက်စိတ်တက်ကိုငွေသွားတယ်တည်တဲ့အထိပါနောက်ပိုင်းရေးရကြပြားကြီးအားလုံးမှလည်းထုံနေကောင်းပဲအမုန်းနဲ့အမျက်ကိုမပါအောင်ဆရာကြီးတော့တာဆရာဟိုတီးရတော့တော့ဒါထူးခြားမှုတစ်ခုပြောပြတာမြင်ပါတယ်ဆရာကြီးရဲ့နိုင်ငံရေး၌မုန်းသူမရှိချစ်သူသားရှိနိုင်ငံရေးဆိုတာရန်သူကိုမိတ်ဆွေဖြစ်အောင်စီးယုံတာဆိုတဲ့အဆိုအမိန်ကိုဦးထိပ်တာပန်းစင်သူတွေအများအများရှိနေသေးပါလွတ်လပ်ရေးရပြီကစားပြည်တွင်းစစ်မီးတောက်လောင်ခြင်းကတခင်ကိုယ်တော်မှရဲ့ဦးဆောင်မှုအောက်မှာဖွဲ့စည်းခဲ့တဲ့ပြည်တွင်းငြိမ်းချမ်းရေးအဖွဲ့မှလည်းတကုံတရားပါဝင်လှူရှာခဲ့ပါတယ်ငြိမ်းချမ်းရေးကိုမြန်လို့သူဆရာကြီးရဲ့ရာပြည့်ဝင်နေအကြောင်းကိုပြည်သူတွေသိရှိအောင်အခုလိုတင်ဆက်လိုက်ရပါတယ်ဟုတ်ကဲ့ကျွန်မနေမို့ပါ